only route. အဆိုတော်အောင်ဆန်းလင်းရဲ့ချစ်လွန်းလိုပါအယ်လ်ဘမ်ကိုဖေဖော်ဝါရီလ2ရက်နေ့က Okay Hotel မှာမိတ်ဆက်ပေးခဲ့ပါတယ်။ဒီအယ်လ်ဘမ်မှာတော့တချင်းစနစ်ပုတ်ကို Slow Rock, Pop, Reggae, Alternative စတဲ့အမျိုးအစားတွေဖန်တီးထားပြီးတေးရီတွေအနေနဲ့ဝနခင်မှုပါဝင်ရေးဆက်ပေးသလိုအောင်ဆန်းလင်းကိုယ်တိုင်ရေးဆက်ထားတာဖြစ်ပါတယ်။ဒီကိုတော့အယ်လ်ဘမ်ထွက်ဖို့အောင်ဆန်းလင်းကတော့ဘလို့အချိန်ယူပြင်ဆင်ခဲ့တာလဲ။ချစ်လွန်းလိုပါဆိုတဲ့ခွေကောင်းစဉ်လေးကတော့ Young Boy Band နဲ့မျော်လင့်ခြင်းပင်လယ်အတွဲတချင်းတွေကိုထိဆက်ပေးထားတယ်လို့ဆိုပါတယ်။တချင်းအမျိုးအစားစုံလင်တဲ့ဒီအယ်လ်ဘမ်မှာဘယ်လိုင်းပဲအားပေးအားပေးအားလုံးလက်ခံအားပေးလို့ရတယ်လို့ဆိုပါတယ်။အမေတော့တချင်းအမျိုးအစားလေး slow rock လေးပါတယ်ပေါ့။ဒါပေမဲ့လူတန်းစိအကုန်လုံးပေါ့နော်။လာဘယ်လိုင်းဟုတ်ပဲအားပေးအားပေးပါဒါပေမဲ့အားလုံးလက်ခံအားပေးလို့ရတဲ့တချင်းမျိုးအစားလေးတွေကြည့်ပါဦး။ဟုတ်စူးစမ်းထားပါတယ်။ဟိုဒီတချင်းကွေလေးထွက်လာခဲ့လို့ရှင်လေအကုန်လုံးအားပေးပါအောင်နားဆင်ပေးပါအောင်ဝေဖန်ပြီးတော့အကြံပြုမယ်ဆိုရင်ပြုလို့ရပါတယ်ဆိုတဲ့အကြောင်းအောင်ဆန်းလင်းအတွက်တချင်းလဲရေတချင်းလဲတွဲဆိုတဲ့အဆိုတော်ဝနကတော့ပါဝင်ဖြစ်တဲ့အကြောင်းကိုအခုလိုပဲရှင်းပြခဲ့ပါတယ်။ဒါအပြင်အောင်ဆန်းလင်းရဲ့စူးစမ်းယူသွင်းမှုတွေအတွက်ပရိသတ်တွေရဲ့ချစ်ခြင်းတွေရရှိပါစေလို့ဆုတောင်းပေးခဲ့ပါသေးတယ်။ဒီခေတ်ပေါ်အမြင်ကတော့အောင်ဆန်းလင်းရဲ့ယူသွင်းမှုနဲ့စူးစမ်းမှုတွေကိုတွေ့ရမှာဖြစ်ပါတယ်။ကျွန်တော်တကယ်ချင်းအောင်ဆန်းလင်းတယောက်ချစ်လွန်းလို့ပါခွင့်နဲ့ပဲပရိသတ်တွေအားလုံးရဲ့ချစ်ခြင်းတွေကိုအများကြီးရရှိပါစေလို့ကျွန်တော်ဆုမွန်တောင်းပေးပါတယ်။